အားလုံးပဲမင်္ဂလာပါ။ကျွန်တော်ဒီနေ့မိဘပြည်သူများကိုထမင်းမြိန်ပြီးတော့စားကောင်းစေမယ့်ဟင်းလေးတစ်ခွက်ကိုကျွန်တော်ဒီနေ့ချက်ပြပေးမှာဖြစ်ပါတယ်။အားကြောင့်မိဘပြည်သူများအနေနဲ့ကျွန်တော်ဘာချက်မလဲ၊ဘာလေးချက်ပြမလဲဆိုတာကို Okay ။နည်းနည်းတူတူတွားလိုက်ကြ။ Okay အားဆိုကျွန်တော်တွားကြည့်လိုက်ကြအောင်နော်။ကျွန်တော်ဒီနေ့ချက်ပြပေးမှာကအမဲနှစ်ချင်ဆက်လေးပေါ့နော်။အမဲနှစ်ချင်ဆက်အမဲသားမကြိုက်တဲ့သူတွေကလည်းကျွန်တော်ဒီကြိုင်းတက်ရဖြစ်တဲ့ဝတ်သား၊ကြက်သားနောက်ပြီးတော့ငါးပစုံတို့နဲ့ကြိုင်းတက်ရတွေနဲ့ချက်လို့ရတယ်ပေါ့နော်။ရင်တော့ကျွန်တော်ဒီအမဲသားလေးကိုပပန်းတီးထားမယ်ပြီးရင်စားစနွှဲချုံမုတ်လေးနေထားမယ်ပြီးရင်ကြက်တော့နီလေးလေးလုံး၅လုံးလောက်ရယ်ကြက်တော့အဖြူဥသေးနှလုံးလောက်ခွာထားမယ်ခွန်ခွာထားမယ်နှစ်ခုဒီစီးထားမယ်ပြီးတော့မြူတီးစိမ်းကိုကိုအဆက်စားနိုင်လောက်ဒီပေါ့နော်မြူတီးစိမ်းကိုအညာလေးချွေရမယ်အဲ့ဒီမှာဒီဟာစားချက်ဖို့အတွက်အမဲသားကိုဆက်လက်ပြလို့မျိုးကျွန်တော်ပပန်းလေးတီးထားမယ်ပြီးလို့ရှိရင်စားချုံမုတ်နွေးလေးနေနေပြီးတော့ခဏနှက်ထားမယ်ပြီးရင်ဒီတီးထားတဲ့အမဲသားလေးကျွန်တော်စီပူထိုးမယ်ပေါ့နော်စီဘူးထိုးပြီးလို့ရှိရင်ဒီကြက်တုံဒီကြက်တုံဖြူတွေကိုကျွန်တော်ဒီမှာတော့ကြိတ်ဆက်မရှိတဲ့အကြောင်းငွေဥဆောင်လေးနဲ့ထောင်းမယ်ပြီးရင်ငွေပြင်းသေးလေးကိုငွေဥဆောင်လေးနဲ့ထောင်းမယ်ပြီးရခါကျရင်ကျွန်တော်တို့ချက်မယ်ဘလို့ရတာရှိအောင်ချက်မလဲဆိုတာဒီကပြည်နဲ့ကျွန်တော်လည်းဒီလိုလိုက်ပြီးတော့ပြည့်စုံပေးပါအောင်အားလုံးလည်းကျွန်တော်ချက်ဖို့ပြုတ်ဖို့အတွက်ကိုစီစဉ်ပြီးသွားပြီဆိုတော့ကျွန်တော်ဦးဆုံးကျွန်တော်ဒီကြက်တုံအဖြူနီထောင်းလာတယ်ဒီကိုကျွန်တော်စီစားတတ်မယ်ပေါ့နော်ကြက်တော့ဖြူနီလေးကိုစီတက်ပြီးရင်ပြီးရင်ကျွန်တော်ငွေဒီစင်းလေးထောင်းသားလာလေးကိုကျွန်တော်ငွေဒီစင်းလေးပဲထည့်ပြီးတော့စီတက်မယ်ဟေးဒီလိုချင်းကျွန်တော်ရေစီးထားတဲ့မြစ်ကလေးကိုပေါ့မြစ်လေးမြစ်ပါထည့်ပြီးတော့ကျွန်တော်စီခတ်တယ်မှကလေးပေါ့နော်နှစ်ကလေးကိုကျွန်တော်ရေလေးနည်းနည်းနဲ့ခဏလောက်5မိနစ်လောက်ဒီပြည့်3မိနစ်လောက်ပြည့်ပြီကျွန်တော်ခဏထပ်ထားမယ်အထုံးလေးအုပ်ပြီးတော့ဒီလိုနှစ်ကလေးကိုကျွန်တော်ရေလေးထည့်ပြီးတော့ကျွန်တော်အထုံးလေး5မိနစ်အုပ်ထားလိုက်ပြီတော့ပြီးတာနဲ့သားသားလေးနည်းနည်းထည့်မယ်သားလေးနည်းနည်းထည့်မယ်ပေါ့နော်ပြီးရင်သမုတ်သမုတ်သမုတ်နည်းနည်းထည့်မယ်ပြီးရင်ငပြားလေးကျွန်တော်နည်းနည်းပေါက်မယ်โอเคငပြားလေးပေါက်မယ်ငပြားလေးပေါက်ပြီးတဲ့ကျောတစ်ချက်ပြာမှုန်မယ်ပြီးကျောသနာလုံးကပြီပူထိုးရရဲ့အမဲသားလေးကိုဒီကောင်ထဲထည့်မယ်ထည့်လိုက်မယ်ထည့်ရရင်ရောနည်းနည်းအမဲတော့ရှေ့ပဲမသားငင်နေတာတော့မှုန်နေပြီဒါကြောင့်အမဲသားထည့်ပြီးတဲ့အနေရေလေးနည်းနည်းထည့်မယ်ရေလေးနည်းပြန်ထည့်တယ်ရေလေးနည်းပြန်ထည့်ပြီးရင်ကျွန်တော်တို့ဒီကောင်ကိုနောက်ထပ်ရေလေးခန်းပြီးတော့ဒီပြန်သွားတဲ့အထိကျွန်တော်ထားလိုက်မယ်ကျွန်တော်လည်းဒီဟာလေးကိုကျွန်တော်ဂျီလေးခန်းသွားပြီးပြန်တဲ့အချိန်ထိထားလိုက်မယ်နော် Okay A few minutes later ဟိုဦးတို့ကျွန်တော်တို့ဒီမှာရတာရှိပြီးတော့ထမင်းငြိမ်ပြီးမဲ့အမဲနှစ်ဆက်နေရပြီပေါ့နော်နည်းနည်းလေးရပြီကျွန်တော်ပကံနဲ့ဆက်ခဲ့မယ်ဆိုရင်တော့သမင်းမြိန်စီမဲ့အမဲသားမြစ်အမဲသားမြစ်ဆက်ဟင်းလေးရပါပြီ။ဟိုဒီဟိုသမင်းမြိန်စီမဲ့အမဲမြစ်ချင်းဆက်လေးရပြီမို့နော်။ဒီကမျိုးနေနဲ့လေရကူပြီးရိုးရှင်းနဲ့အချိန်နဲ့တိတ်မကုန်နဲ့ဒီအမဲမြစ်ချင်းဆက်လေးကိုကိုယ်တိုင်လိုက်လုပ်ပြီးတော့စားသုံးနိုင်ပါလေပေါ့နော်။ပြီးတော့ကျွန်တော်ဒီစားသောက်ချက်တဲ့ဗီဒီယိုလေးကို
ကိုပရိတာပေးကနေပြီးတော့ကိုပရိတာကနေတဆင့်ဒီမှာဖြစ်တဲ့အတွက်ကြောင့် like and share comment လေးများနဲ့လည်းကူညီပေးကြပါဦးလို့အထူးပဲမေတ္တာရက်ခံပါတယ်ဟုတ်ပါကျွန်တော်ဒေါနာစစ်ချောင်းလိုချင်တဲ့ခွဲကရဲဘော်ပူတင်းမှဖြစ်ပါတယ်ကျေးဇူးတင်ပါတယ်